ရန်ကုန်အင်းစိန်အင်ဂျင်ထောင်မှာစစ်ကောင်စီလက်အောက်ခံထောင်ဝင်တန်းတွေကနိုင်ငံရေးအကျဉ်းသားတွေစီကနေချိန်ချောက်ငွေညစ်တာတွေဆက်တိုက်ကျူးလွန်လာတယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကတလင်တိုင်းကိုပြောပါတယ်။စစ်ကောင်စီလက်အောက်ခံထောင်ဝင်တန်းတွေဟာအခုနောက်ပိုင်းကာလတွေမှာနိုင်ငံရေးအကျဉ်းသားတွေကိုနှီးမျိုးစုံတော်မီဖိနှိပ်ညှဉ်းပန်းလာတာအကြောင်းမျိုးမျိုးပြပြီးငွေကြေးတောင်းခံတာတွေဆက်တိုက်ကျူးလွန်နေတာဖြစ်ပါတယ်။အဲ့ဒီငွေကြေးတောင်းခံရမှာလဲမပေးနိုင်တဲ့သူတွေကိုရိုက်နှက်နှိပ်စက်တာအလုတ်ကျန်းခိုင်းစေတာတွေဆက်တိုက်လှုပ်ဆောင်လာတယ်လို့တကုံတက္ကသိုလ်ကျောင်းသားများတက်မကဒူဥက္ကဋ္ဌတက်မတ်ရွှေသိန်းကြီးကပြောပါတယ်။ဒါအပြင်စစ်ကောင်စီဟာနိုင်ငံရေးအကျဉ်းသားတွေထားရှိထားတဲ့အဆောင်တွေမှာထောင်ဝင်တန်းတွေအပြင်အရွက်နဲ့လူတွေကိုပါလုံခြုံရေးတိုးမြင့်ပြီးစောင့်ကြည့်တာတွေလှုပ်ဆောင်လာတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကလည်းအင်းစိန်အကျဉ်းထောင်ထဲမှာနိုင်ငံရေးအကျဉ်းသားတွေဟာအာဏာသိမ်းမှုကိုလက်မခံကြောင်းအစာငတ်ခံဆန္ဒထုတ်ဖော်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကရိုက်နှက်ညှဉ်းပန်းနှိပ်စက်တာနဲ့စေကူသားခွင့်မပေးဘဲတိုက်ပိတ်တာတွေပါလှုပ်ဆောင်ခဲ့ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုကိုလက်မခံကြောင်းဆန္ဒထုတ်ဖော်ခဲ့တဲ့အတွက်နိုင်ငံရေးအကျဉ်းသား 14,000 ကျော်ဖမ်းဆီးခံထားရတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။